မင်္ဂလာပါခင်ဗျာကျွန်တော်တို့မှာတင်မှာ၃နှစ်စီဝိုင်းချန်ပီယံစီစဉ်ကနေကြိုးစားပါရစေအခုနောက်တော့ငါရေခဲရောင်းတဲ့ဗီဒီယိုလေးကိုကြည့်ပြီးနောက်ပိုင်းမှာကျွန်တော်ရဲ့အုံနောက်ထဲမှာဆွဲချန်ခဲ့တဲ့စာကြောင်းလေးတစ်ခုရှိပါတယ်အဲစာကြောင်းကဘာလဲဆိုရေခဲရောင်းတဲ့လူရဲ့စာကြောင်းပေါ့နော်ခွက်ကလေးနဲ့ဒီပြီးတော့မှတောက်တောက်တောက်ဒီပြီးတော့မှရေခဲရေခဲရေခဲရေနဲ့မှအင်းမြတော်မယ
ဒီအကြောင်းအရာလေးဒီစီးပွားရေးလုပ်ငန်းရှူတော့ကနေကြည့်လို့ရှိရင်အင်မတန်မှကောင်းမွန်ပြီးတော့မှအတူယူတင်တဲ့အကြောင်းအရာလေးတစ်ခုပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့စီးပွားရေးလုပ်ငန်းတွေအကုန်လုံးကတစ်ခုမှတစ်ခုကိုရောင်းရပါတယ်။နော်ကိုကကော်မတီတစ်ခုရောင်းတာဖြစ်ရင်ဖြစ်မယ်။ဒါမှမဟုတ်ကိုကဝန်ဆောင်မှုတစ်ခုကိုရောင်းတာဖြစ်ရင်ဖြစ်မယ်။ကိုကစိုင်းဖွင့်ထားတာဖြစ်ရင်ဖြစ်မယ်။တစ်ခုမှတစ်ခုကိုကျွန်တော်ရောင်းချလေ့ရှိပါတယ်။ဒီလိုရောင်းချတဲ့နေရာမှာဒီဗီဒီယိုလေးကနေအင်မတန်မှအရေးကြီးတဲ့မိကုံ၃ခုကိုကျွန်တော်တို့တင်ပြပြနေပါတယ်။နံပါတ်၁မိကုံကဘာလဲဆိုလို့ရှိရင်ကိုရဲ့ကိုပစ္စည်းဒီဈေးကွက်ထဲမှာတည်ရှိကြောင်းကိုယ့်ရဲ့ဝန်ဆောင်မှုတစ်ခုဒီဈေးကွက်ထဲမှာရှိကြောင်းကိုယ့်ရဲ့ customer စားသုံးမှုဒီဘယ်လိုသတိထားမိအောင်လုပ်မလဲဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။အဲ့တော့ရေခဲရောင်းတဲ့ကဏ္ဍမှာဆိုလို့ရှိရင် तू ဟာဟလာဒီတိုင်းပြောလို့ရရတာနဲ့ဟိုတန်စီလေးထည့်တယ်ခွက်ကလေးနဲ့ကောက်ပြီးတော့မှလူတွေရဲ့အတန်းရှင်းပေါ့ဗျာနော်။အာယုံပြုတ်သတိထားမိမှုကိုရယူခြင်းပဲဖြစ်ပါတယ်။ဒါဒီအင်မတန်မှအရေးကြီးပါကျွန်တော်လုပ်ငန်းရှင်တော်များများဒီ customer တွေဒီကိုယ့်ရဲ့ကုန်ပစ္စည်းကိုချပြလိုက်တာနဲ့ဟလာကိုယ့်ရဲ့ဆိုင်ကိုဖွင့်လိုက်တာနဲ့အဲ customer တွေပြုံးလာလိမ့်မယ်လို့ထင်ပါတယ်။ customer တွေတန်းပြီးဝယ်ကြလိမ့်မယ်လို့ကျွန်တော်ထင်ပါတယ်တကယ်တကယ်တော့ကျွန်တော် customer တွေကကိုယ့်စီကကိုပစ္စည်းဝန်ဆောင်မှုဟလာအကြောင်းအရာတစ်ခုဝယ်ယူဖို့ဆိုတာနံပါတ်1ဒီပစ္စည်းဈေးကွက်ထဲမှာရှိကြောင်းကိုသတိထားမိဖို့လိုပါတယ်ကိုယ့်ရဲ့ကုန်ပစ္စည်းတစ်ခုကဈေးကွက်ထဲမှာတည်ရှိကြောင်းဟလာဘယ်လိုသတိထားကြည့်မိအောင်လုပ်မလဲဆိုတဲ့မေးခွန်းညီနံပါတ်1မေးခွန်းအရေးကြီးတဲ့မေးခွန်းတစ်ခုဖြစ်ပါတယ်အဲ့တော့အဖြေရတော့ရှင်းပါတယ်ကျွန်တော်တို့ဟလာအာကိုမတင်းကျွန်တော်ဆိုင်ကလမ်းဘေးမှာဖွင့်ထားတာဗျာလမ်းဘေးမှာလူတွေအများကြီးဖြတ်သွားနေတယ်လမ်းဘေးမှာဖွင့်တာဆိုင်ဘူးကြီးကလည်းဟီးနေတာပဲဗျာသူတို့တွေအလုံးမြင်ပါတယ်ဗျာသတိထားမိပါတယ်ဗျာလို့ကျွန်တော်တို့ပြောကောင်းပြောနိုင်ပါတယ်ဟာကျွန်တော်တေချာစဉ်းစားကြည့်မယ်ဆိုလို့ရှိရင်မြင်တာနဲ့သတိထားမိတယ်ဆိုတာမတူပါဘူးအကြောင်းအရာနှစ်ရက်ဖြစ်ပါတယ်ကျွန်တော်လမ်းဘေးမှာဆိုင်ပုတ်ကြီးတွေကျွန်တော်ရှိပါတယ်ဘေပုတ်ကြီးတွေပေါ့ဗျာကျွန်တော်နေ့စဉ်နဲ့အများဆိုလို့ဒီလမ်းကိုဖြတ်သွားဘူးလေနေ့စဉ်နဲ့အများဆိုလို့ဒီနားမှာဆိုင်ပုတ်ရှိတယ်ဆိုတာကိုလည်းမြင်တယ်သိတယ်ပေါ့ဗျာတိုးပေမဲ့လည်းပဲဒီဆိုင်ပုတ်မှာပါတဲ့အကြောင်းအရာကိုဘာပစ္စည်းရောင်းတာလဲဘယ်ဆိုင်လဲဆိုတာသတိထားမိဖို့ဆိုတာကတော့တခြားအကြောင်းအရာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့မြင်ခြင်းနဲ့သတိထားမိခြင်းဆိုတာကျွန်တော်တို့မတူပါဘူးဒါကြောင့်မစီးပွားရေးလုပ်ငန်းရှင်တွေအနေနဲ့ရောင်းချရမှာနံပါတ်1ကိုကိုမေးရမယ့်မိကုံးကကိုယ့်ရဲ့ဆိုင်ကိုကိုယ့်ရဲ့ကုန်ပစ္စည်းကိုဒါမှမဟုတ်ကိုယ့်ရဲ့ဝန်ဆောင်မှုတစ်ခုကိုစားသုံးမှုတွေဈေးကွက်ထဲမှာရှိတဲ့လူတွေဘယ်လိုသတိထားမိအောင်ဘယ်လိုလုပ်မလဲဆိုတဲ့မိကုံးပဲဖြစ်ပါတယ်သတိထားမိပြီဆိုလို့ရှိရင်တော့နံပါတ်1မိကုံးကိုကျွန်တော်ဆက်ပြီးတော့မှဖြေရမှာဖြစ်ပါတယ်နံပါတ်1မိကုံးကဘာလဲဆိုလို့ရှိရင်ကိုဘာရောင်းတာလဲဆိုတာသူတို့သိကြရဲ့လားဆိုတဲ့မိကုံးပဲဖြစ်ပါတယ်အဲ့တော့ကိုပါရောင်းတာလဲဆိုတာကကျွန်တော်ကကော်ဖီရောင်းတာလေကျွန်တော်ကအလားကုန်ပစ္စည်းရောင်းတာလေကိုရောင်းတဲ့ကုန်ပစ္စည်းကိုပြောတာမဟုတ်ပါဘူးကိုအဲ့ဒီရောင်းတဲ့ကုန်ပစ္စည်းရဲ့နောက်ွယ်ကအချိုးကျစုပဲဖြစ်ပါတယ်ကစ္စတမာတွေဒီကျွန်တော်တို့ဝယ်တယ်ဆိုတာကုန်ပစ္စည်းကိုဝယ်တာမဟုတ်ပါဘူးအဲ့ဒီကုန်ပစ္စည်းကိုဝယ်ယူခြင်းအဖြစ်ရရှိလာမဲ့အချိုးကျစုကိုဝယ်ယူတာဖြစ်ပါတယ်ဆိုကြပါစို့ကိုကဟလာအမျိုးသမီးတွေကအလားကုန်ပစ္စည်းကိုဝယ်တယ်ဆိုပါစို့ဗောဗျာအလားကုန်ပစ္စည်းကိုဝယ်တယ်ဆိုတာအဲ့ဒီအလားကုန်ပစ္စည်းကိုလိမ့်ချယ်လိုက်ခြင်းအပြင်ဟလာအဲကြော်ညာထားသလိုလပလာလိမ့်မယ်ဆိုတဲ့မျှော်လင့်ချက်ဗောဗျာအဲ့ဒီမျှော်လင့်ချက်ကိုဝယ်ယူကြတာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့အနေနဲ့စီးပွားရေးလုပ်ငန်းရှင်တယောက်အနေနဲ့ကြော်ညာတယ်ဆိုတဲ့နေရာမှာကိုယ့်ရဲ့စားသုံးမှုတွေကိုဟလာဆွဲဆောင်နေနေဆိုတဲ့နေရာမှာချပြတယ်ဆိုတဲ့နေရာမှာကိုယ့်ရဲ့ကုန်ပစ္စည်းတစ်ခုငါဘာရောင်းတာဆိုပြီးတော့မှချပြတယ်ဆိုတာထက်အဲ့ဒီနောက်ွယ်ကကုန်ပစ္စည်းရဲ့နောက်ွယ်ကဟလာဘယ်လိုအကြောင်းအရာမျိုးကိုဘယ်လိုအကျိုးကျေးဇူးမျိုးကိုရောင်းတာလဲဆိုတာကိုချပြနိုင်ဖို့အင်မတန်မှအရေးကြီးပါတယ်ကိုဒီကစ္စတမာတွေကိုပျော်ရွှင်ခြင်းကိုရောင်းတာလားကိုဒီကစ္စတမာတွေပုံမလှပခြင်း
င်းကိုရောင်းလာလားကိုဒီ customer တွေကိုမျော်လင့်တဲ့အတိုင်းမျော်လင့်ချက်တစ်ခုကိုရောင်းလာလားဒါမှမဟုတ်ရှင်ကိုဒီ customer တွေရဲ့တက်တောင့်တက်တာဖြစ်ခြင်းကိုကျွန်တော်တို့ရောင်းလာလားကိုဒီ customer စိတ်ချမ်းသာမှုကိုရောင်းလာလားဘယ်လိုအကြောင်းအရာမျိုးကိုရောင်းလာလဲဆိုတာကိုမမှန်ကန်ကန်ဆွဲဆောင်မှုရှိစွာချပြနိုင်ရပါမယ်ဒါကြောင့်မို့လို့ကျွန်တော်ဒုတိယမိကုံးကကိုယ့်ရဲ့ customer တွေဒီကိုဘာရောင်းလာလဲဆိုတာသိကြရရဲ့လားဆိုတဲ့မိကုံးပဲဖြစ်ပါတယ်အဲ့တော့မသိကြသေးဘူးဆိုလို့ရှင်လဲဘယ်လိုအကောင်းဆုံးသိအောင်လုပ်မလဲပေါ့ဗျာဘယ်လိုမျိုးကိုယ့်ရဲ့ customer တွေကိုဘာရောင်းလဲဆိုတာသိအောင်လုပ်မလဲဆိုတဲ့မိကုံးပဲဖြစ်ပါတယ်အဲ့တော့နံပါတ်1မိကုံးကဟလာကိုယ့်ရဲ့ customer တွေဘယ်လိုမျိုးကိုယ်သတိထားမိအောင်ဘယ်လိုလုပ်မလဲဆိုတဲ့မိကုံးဖြစ်ပါတယ်နံပါတ်2မိကုံးကတော့ကိုဘာရောင်းတယ်လဲဆိုတာကိုဘယ်လိုအကောင်းဆုံးချပြမလဲဆိုတဲ့မိကုံးပဲဖြစ်ပါတယ်နံပါတ်3နောက်ဆုံးမိကုံးကတော့ကိုစီရနေပြီးတော့မှ customer တွေဘာကြောင့်ဝယ်ယူတင်တာလဲဆိုတဲ့မိကုံးပဲဖြစ်ပါတယ်။တေချာတစ်ခုကကိုယ့်ရဲ့လုပ်ငန်းကြီးဈေးကွက်ထဲမှာတစ်ခုသေးသောလုပ်ငန်းမဟုတ်ပါဘူး။ကိုရောင်းတဲ့ပစ္စည်းတွေကိုတယောက်တည်းရောင်းတာမဟုတ်ပါဘူး။ကိုလိုပစ္စည်းတွေဟလာကိုလိုသူလိုပစ္စည်းတွေဈေးကွက်ထဲမှာအများကြီးရှိပါတယ်။ကိုလိုဆိုင်မျိုးတွေလည်းဈေးကွက်ထဲမှာအများကြီးရှိပါတယ်။ကိုလိုဝန်ဆောင်မှုမျိုးတွေလည်းဈေးကွက်ထဲမှာအများကြီးရှိပါတယ်။အဲ့တော့ဒီလိုအများကြီးရှိတဲ့ဝန်ဆောင်မှုဈေးကွက်ထဲကနေပြီးတော့မှကိုကဘာကြောင့်မလို့ရွေးချယ်တင်တာလဲ။ဒီလိုအများကြီးရှိတဲ့တူတူကို product တွေထဲကနေဘာကြောင့်ကို product ကိုရွေးချယ်တင်တာလဲ။ဘာကြောင့်မလို့ကိုဆိုင်ကိုလာတင်တာလဲဆိုတဲ့မိကုံးကိုကျွန်တော်တို့ကဖြေဆိုနိုင်ရပါမယ်။မိကုံးကိုကိုယ့်ကိုလည်းဖြေဆိုနိုင်တယ်လို့ကိုယ့်ရဲ့ customer တွေကိုလည်းကျွန်တော်တို့ကချပြနိုင်ရပါမယ်။တခါတခါကျွန်တော်တို့လုပ်ငန်းရှင်တွေဒီကိုယ်ကိုယ်တိုင်တော့သိပါတယ်။ဘာကြောင့်ကိုယ့်ရဲ့ဆိုင်ကိုလာတင်တယ်လဲဆိုတော့ကိုယ်ကိုယ်တိုင်သိပါတယ်။အားဆရာကျွန်တော် coffee ဆိုင်ဖွင့်ထားတယ်။ဘာကြောင့်လာတင်လဲဆိုလို့ရှိရင်ကျွန်တော်ဒီအကောင်းဆုံး coffee ကိုဟလာတုံးထားလို့ကျွန်တော်ဒီအကောင်းဆုံးဝန်ဆောင်မှုကိုပေးထားလို့ကျွန်တော်ဒီအကောင်းဆုံး facility ကိုကျွန်တော်ပေးထားလို့အကောင်းဆုံးအရာတာကိုကျွန်တော်ပေးထားအစရှိတဲ့ဖြစ်မို့ဗျာ။ဒါပေမဲ့ ग्वा ကြရတခုကကိုယ့်ကိုယ်တိုင်ပဲသိတာလား။ဒါမှမဟုတ်ဒီအကြောင်းအရာတွေကိုကိုယ့်ရဲ့ customer တွေကိုသတိပြုမိရဲ့လား၊သိကြရဲ့လား၊လက်ခံကြရဲ့လားဆိုတဲ့မိကုံးပဲဖြစ်ပါတယ်။ဒါကြောင့်မလို့ဒီမှာရေးကြည့်တာဒီကိုတူတယောက်တည်းလုပ်ငန်းရှင်တူတယောက်တည်းတည်ုံနဲ့မပြီးပါဘူးကိုရဲ့ဈေးကွက်ထဲမှာရှိတဲ့စားသုံးသူတွေတည်အောင်ဘယ်လိုအကောင်းဆုံးလုပ်မလဲဆိုတဲ့မိကုံးပဲဖြစ်ပါတယ်ဘယ်လိုအကောင်းဆုံးချပြမလဲကြော်ညာမလဲဆွဲဆောင်မလဲဆိုတဲ့မိကုံးပဲဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ဒီဗီဒီယိုလေးကနေရလိုက်တဲ့မိကုံးလေး၃ခုကိုကျွန်တော်ပြန်ပြောမယ်ဆိုလို့ရှိရင်စီးပွားရေးလုပ်ငန်းရှင်အနေနဲ့ကျွန်တော်တို့အားလုံးကရောင်းချကြရပါတယ်ပစ္စည်းတစ်ခုဖြစ်စေဝန်ဆောင်မှုတစ်ခုဖြစ်စေဟလာအခက်အခဲတစ်ခုရဲ့အဖြေကိုဖြစ်စေကျွန်တော်တို့ကရောင်းချရလေးရှိပါတယ်ဒီလိုရောင်းချတယ်ဆိုတဲ့နေရာမှာနံပါတ်၁မိကုံးဖြစ်တဲ့ကိုယ့်ရဲ့ customer တွေဒီဈေးကွက်ထဲမှာရှိတဲ့လူတွေဒီကိုယ့်ကိုသတိထားသတိပြုမိရလားဆိုတဲ့မိကုံးဖြစ်ပါတယ်သတိမပြုမိဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ကိုယ့်သတိပြုမိအောင်ဘယ်လိုအကောင်းဆုံးလုပ်မလဲဆိုတဲ့မိကုံးဖြစ်ပါတယ်နံပါတ်၂မိကုံးကတော့ကိုယ့်ရဲ့ customer တွေဒီကိုဘာရောင်းတာလဲဆိုတာသိရလားဆိုတဲ့မိကုံးပဲဖြစ်ပါတယ်ကိုဘာရောင်းတာလဲဆိုတာကိုကျွန်တော်တို့ကအကောင်းဆုံးချပြနိုင်ဖို့လိုပါတယ်နံပါတ်3မိကုံးကတော့ကိုယ့်ရဲ့ customer တွေဒီဘာကြောင့်မို့လို့ကိုကိုရွေးချယ်တင်တာလဲကိုစီကနေဘာကြောင့်မို့လို့ဝယ်ယူတင်တာလဲဆိုတဲ့မိကုံးပဲဖြစ်ပါတယ်ကိုလိုသူလိုဆိုင်နေအများကြီးတွေကနေပြီးတော့မှကိုကိုရွေးချယ်ဖို့ဆိုတာကအများနဲ့မတူကွဲထွက်နေဖို့လိုပါတယ်ဒါမှမဟုတ်လို့ရှိရင်လည်းမကွဲထက်နိုင်ဘူးဆိုလို့ရှိရင်လည်းသူများတကာထက်စေစကောင်းမွန်တဲ့အရာတစ်ခုကိုမှရှိနေဖို့လိုပါတယ်အဲ့ဒီအရာကိုကျွန်တော်တို့ကချပြဖို့လိုပါတယ်လောကတော်များများကြီးလားအကောင်းဆုံးဝန်ဆောင်မှုကိုပေးရပါတယ် quality အကောင်းဆုံးဖြစ်အောင်စ조사ပါတယ်ဒီလိုပဲပြောလို့ရှိကြပါတယ်ဒါပေမဲ့ဒါနဲ့မလုံလောက်ပါဘူးကိုကဒီဇိုင်းနဲ့ရှိတယ်ဆိုလို့ရှိရင်တော့ဒါဒီဖြစ်နိုင်ခြေရှိပါတယ်ဟလာကိုကအကောင်းဆုံးဝန်ဆောင်မှုပေးထားတယ်ဒီလောက်နဲ့ချင်းနဲ့နဲ့တိတ်နိုင်ပါတယ်ဒါပေမဲ့တူလိုကိုလိုဆိုင်နဲ့အများကြီးရှိတယ်ဆိုတဲ့အနေအထားမျိုးမှာဒီလိုမသေးကြမြေရတဲ့အကောင်းဆုံးဝန်ဆောင်မှုကိုပေးနေပါတယ်ဆိုတဲ့ဒီလိုစကားလုံးမျိုးဟာ customer တွေကိုဆွဲဆောင်နိုင်စွမ်းမရှိတော့ပါဘူးဒါကြောင့်မို့ကျွန်တော်စီးပွားရေးလုပ်ငန်းရှင်အနေနဲ့ကိုစီမှာရှိတဲ့အများနဲ့မတူကွဲထွက်တဲ့တခြားလုပ်ငန်းတွေနဲ့မတူတဲ့ကွဲထွက်တဲ့တန်ဖိုးရှိစွာကွဲထွက်တဲ့အကြောင်းအရာတစ်ခုကိုကျွန်တော်တို့ကရှာဖွေဖော်ထုတ်ရပါမယ်။အဲ့ဒီအကြောင်းအရာလေးရလာပြီဆိုလို့ရှိရင်လည်းကျွန်တော်တို့က customer တွေစားသုံးသူတွေဈေးကွက်ကိုကျွန်တော်တို့ကချပြရပါမယ်။ကဲဒါလေးကတော့ကျွန်တော်လုပ်ငန်းတွေအားလုံးအတွက်အရေးကြီးတဲ့မိကုံး၃ခုအကြောင်းအရာ၃ရပ်ဖြစ်ပါလေခင်ဗျာ။ကဲလုပ်ငန်းကိုင်ငန်းများကောင်းပြီးတော့မှစီးပွားလက်လာပါများတိုးတက်ကြပါစေခင်ဗျာ။ကျေးဇူးများကြီးတင်ပါတယ်။နောက်တစ်ပတ်မှပြန်လည်ဆုံတွေ့ကြပါစို့ခင်ဗျာ။